Okay, Chaji. Shit, my tower now, boss, you don't do it. Look, start out of a walk. Ha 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 ပြမတဲ့နဲ့ဖျားချပါနာမှာလောကျင်တာရပါဆရာဆရာဘုရားနာရီချာကြီးမကြောက်စမ်းပါနဲ့နင်အတွေ့အကြုံရှိရဒီမှာမဟုတ်တာကဲဒီမှာတိုက်ဆောင်နန်းဆက်လို့ဆရာညာစကားများကြီးမပြောဘူးမင်းအခုစောင့်နေတဲ့ထာဝနာတွေအားလုံးကျုပ်ရတဲ့ထဲလိုက်ဆရာမကိုကျိုးတဲ့အကြုံမသုံးမတော်ဘုလူမယ်တော်ဘုသုံးမယ်အေး ဒီထာဝနာတွေအားလုံးကျုပ်လဲတာထဲလိုက်မင်းလည်းဒီတိုက်ဆောင်ဘဝကနေကျွတ်သွားတာပေါ့ကွာဟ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 ဲ့သမိုက်တိုင်းမဆောက်ရှောင်ရဲ့ရန်နာတွေကမူလထာဝနာပေါက်ခရာကိုလှုပ်ဖို့အတွက်ကြိုးစားနေရဟဲ့ကိုကျိုးအတွက်ဘသူ့ဘဝကတုံးပြုတ်မပေးနိုင်ကိုကျိုးအတွက်တုံးပြုတ်မယ်ဆိုရင်ငါရဲ့ကျိန်စာတိုင်းလောကမြောက်ရှင်းလန်းတဲ့ကြရစေရမယ် ဒီတော့နင်တို့လာရလန်တိုင်းပြန်ရပြီရဒီမဲ့တိုက်ဆောင်နန်းဆက်လွယ်ဆရာညာရဲ့ရာသွေးမှာရှေ့တိုးပြီးနောက်ဆုံးရုံထုံးတယ်မရှိဘူးကြောက်မဲ့ကိုနားထောင်ပါလားကြောက်စွမ်းကိုပြလာလားဟာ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 
đi, ngay ở trên xa xuống, nhí sang đi ra rồi. Ha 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 ha. Hát, xin, mọi người, xin. Ê, ngã lên nhìn, thì đâu ngã được bài trái đi, mấy tòa như vậy quá. Ê, đây đây đây, cháu đây đây, trái đi mà là quá. Mấy là tâm hà đi, ăn đây luôn, bù là quá. Ha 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 ha. Xuân đi ra, xuân đi ra. Suy ra đi! Ha! Bule! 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 ကိုကြီးတွေရဲ့စိတ်ခိုင်းချက်အရအရှိဖက်ကိုခီးနေခဲ့ရထူးခြားစံပြတဲ့နှစ်တထောင်တကောက်ဦးရင်ကိုလည်းရောက်ရှိခဲ့ပါတယ်ကျွန်တော် ၎င်းဦးရောက်တော့မှလည်းဘူးတဲ့ဒကာမကြီးကိုတိုင်တဲ့တစ္ဆာပြုတ်
ထိတ်ထောင်ဝင်ခဲ့ပါတယ်နောက်ပြီးတည်ဆုံးသွားတဲ့ညီမလေးအတွက်လည်းကောင်းမှုပူသူတွေလုပ်ရင်အများတန်းပေးဝေခဲ့ပါတယ်ညီမလေးလည်းကောင်းရမွန်ရဘုံဘဝကလည်းတာတို့ခေါ်နိုင်ပါတယ်ဗျာလူလဲနောင်ကြီးကဒီကင်မရာပေါက်စင်ကြီးကိုငါစိတ်ဝင်စားကြည့်နေတယ်ဟုတ်တယ်ဗျဒီဖျားကိုတီထားကိုဝယ်ခဲ့တဲ့သူကြီးကလည်းဗျာဖျားကြီးရဲ့ထာဝနာပေါက်ကိုဘာဖြစ်လို့ပြန်မပိတ်ခဲ့ရလဲမသိဘူးနော်ဖျားကိုထာဝနာမှာပိတ်ပဲထားခဲ့တာမဟုတ်ပါဘူးဗျာဒီဖျားကြီးကိုရှေးမင်းအဆက်ဆက်ကတီထားခဲ့တယ်ရှေးဟောင်းဖျားကြီးဗျာဘင်းအဆက်ဆက်ကတီထားခဲ့တဲ့ဖျားကြီးဆိုထည့်သွင်းခဲ့တဲ့ဇာတ်နာတွေကလည်းအရန်တန်မိုးရှိတယ်ရှင်ရာကြီးကတံမိုးရှိတော့အတ္တမလူကြီးကတိုက်တူးကြတာပေါ့ဗျာဆွေရဆွေဆွေရပြီဟာဘူးလေဘူးလေအာဘူးလေအာဖျားထမနာကိုတိုက်တူးပြီးဖောက်ကြတဲ့လူကြီးကလေတေစိုးနဲ့တေကြတာပါပဲဗျာအဲ့ဒီချိန်ကစပြီဖျားထမနာကြီးကလေကြောက်ချင်းမလားနဲ့ကြောက်သွားခဲ့တာဒီလိုနဲ့ပဲလူတွေကထာနာပေါက်စီထာနာပေါက်စီဆိုပြီးဒီနေ့ရှိခေါ်လင်းနေကြတာပေါ့ဗျာ။ဟောလူတွေလူဝေးဖွာခြင်းနဲ့တည်ဆုံးခြင်းကြမှာလောဘဒေါသမောဟတွေနဲ့ပြည့်နှက်နေပါလားဗျာ။ဒါနဲ့နောင်ကြီးကိုကြုတ်ဒီနေ့မှတစ်ခါမှမတွေ့ဘူးဗျာ။နောင်ကြီးကဒီနေ့ကမဟုတ်ဘူးနဲ့တူတယ်နော်။ဟုတ်တယ်ဗျာ။ကြုတ်ကဒီနေ့ကမဟုတ်ဘူး။โอ้โยมอ่ะอนาคตชั้นด่าแกนานาอยู่กี้ตัวเดียวสู่ว่าတော့ဗျာဒီဖျားကြီးမှာอธิษฐานဝင်เสียกိစ္စนี่ဖြစ်လို့ด่าแกล่ะပါเนาะဒါเนี่ยဒီဖျားကြီးမှာเน้นတစ်ပတ်တော့ခိတခဏဓာတ်ခုဝင်ရမှာล่ะဗျာဟာဖျားလေးရလို့တယ်ကွာဖျားนี่หน้ามาเตะอ่ะค้องซုံးหมดอ่ะน้องนี่แหละคีย์วีอ่ะลาดาเป็นมั้นนี่มาบ่ชิเล่แต่เนี่ยจ่องอ๋อဗျာจ่องดูเปาะเนาะครับครับครับถ้าเสร็จမတော်လေတော့ကြလိုက်ရပါဗျာကျွန်တော်မှတော့အမေအမျိုးထွက်လာအမေကကျွန်တော်ဘေးမှာပြင်းမလို့ဘူးဗျာဟောဒါနဲ့ဖို့ဖို့ရနေကောင်းလားမတော်ရဲ့အမတော်လေဖို့ဖို့ခိုင်းတာလေလုံးဝလုံးကြနေရပါဒီခါကမောင်မောင်အမတော်တို့တိုင်တော့တစ်ခါလိုက်ခဲ့ရမယ်နော်အမတော်တို့မောင်တော့လွမ်းနေပြီခတ်ပြီးတော့မခွဲနိုင်တော့ပြောဘိုးဘွားမောင်တို့တော့လိုက်မယ်ဆိုရင်တစ်ခါလေးခေါ်ရဲတဲ့ညီမောင်အမတော်ရဲ့မောင်တို့မှာအမိတယောက်လေးရှိတာဆိုတော့ခဏတော့စောက်ပါဦးအမိကိုစိတ်ချရမလို့မောင်တို့လိုက်ခဲ့မယ်မို့ရဲ့မယားမောင်တို့တာတနာပေါင်းလို့ဝင်ခိုင်းတော့မှလေအချိန်အမတော်တို့မတွေ့ရတော့ဘူးနောက်ခါဖြစ်တွေ့ဖို့ဆိုရလဲမလွယ်တော့ဘူးမောင်တော်ရဲ့အခုသာတစ်ခါလေးလိုက်ခဲ့လိုက်ပါနော်ဒီကတော့ခွင့်လို့ပါအမတော်ရဲ့မောင်တော်ကဘာမှပြင်ချင်တာမရှိဘူးလေနောက်ကြရင်လိုက်မှာပဲအဲ့ဒီလူငယ်လေးကဖះမှာတယောက်ပဲစကားလာလာပြောနေတယ်ကျုပ်တို့လည်းစဉ်းစားတော့ပါနောက်ပြီးတော့အဲ့ဒီလူငယ်လေးကဘိုးရဲကပေါ့တော့တိတ်မကောင်းရှာအဲ့လူငယ်လေးက
然后你又听了没？不要看自家表演好，我一点。四月一我过三天节，虽然没有那自家表演。现在我刚才给虽然没有，走到哪里了？变得一样。你给啥的阿龙？现在然后你拿来怎么搞？谁的梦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 ？谁的？阿古罗面当然来得及，阿古罗面什么不提及呢？阿妹，像你这不要眼中地来过。嗯，嘿嘿嘿嘿嘿嘿嘿。哦，眼中也乌龟有个鸡啊，看到了好了不？阿古罗面不？你那嘛小点子很，记住。这到那边得卡吧？得卡，哈哈哈哈哈哈！得卡住了，咱们忙好呗。得住了个三年呢，卡住了个八年哦，当两年呢，那苦包了，那稳着呗。姑娘们，莫来嘛，对面住的都不好，是吧？哈哈哈哈哈！嗯，咱那眼中人，阿古罗面当然来了，水快就撒了呗，水里面呢，水里面撒大山，嘿，眼中人。嗯，你来叫你比说了，地主来白山你要不？先民，先民你啥大海呢？水里面呢？水里面哦，这农民有多有来包没？包米都，你咋看那老地看烧菜老不包皮啊？米烧米烧，嗯嗯嗯嗯，给妹妹他多吧，毛点皮阿姨，嘿，毛点卡，哎，多地的水里面俺多不路，哎，路里也怕嘞。如果是钱大嘛，单笔一件的天哪，哈哈哈！单笔一件嘛，如果是钱大嘛不，吹得没啥没，吹得没啥没，吹得没啥没，哪没？哎，先美女，嗯，哑巴呀？哦，好美多，哦，吹得美女，拍拍拍。嗯，热热热，嗯，我们，嗯，嗯，我们那嘿，我注意了，嗯，我姑老面，水粉哟，啥沙路路了，对，这来也是的哥哥，哈哈，我姑老面不，刚刚到过三大杯的，我注意了，送见面了，我们，嗯，嗯。嗯，还中意，高木骨头老比俺们家人背不得看嘛，高木砖俺骨头前面老木的，有的。高木骨头老比的看来，大骨底部嘛没那咯，嗯，嗯，还中意的，俺骨头那来，当年那部啊，真的，哎哟，啥比当年那来老木没，嗯。做羊鸡羊，自己的忙，自己的忙。做羊鸡羊，自己的忙。在眼中意，把这家看住了。高木骨头肉皮，俺们家人不会。地界的地步没没呢咯，哈哈哈哈哈。做羊鸡羊，自己的忙，自己的忙。都来不来他呀？这路线嘛，你个身体也拉的，身体吧呀，身体吧的。给，这个这个里里路里，我好嘛，这条路里都能来吧呀？这个里路有意思哦。老伊哩伊旺，谁的你？这样吧，你们下酒来的？老板来不来他呀？下龙话了，谁的你？这个也要了，啊不也要了嘛别，都开呀。下的有路啊来不？就着，先来来来，挨着，这么看来毛病啊！这干没？嘿，过来干了嘞呀，姐姐呀，咱们姐姐都好老姑娘，那过来干不呀呀？那边，
ทุกคนทุกท่านเลยเราเนี่ยเจ้าเลยมองเลยเฉยเลยว่าพยานามาได้แต่ไม่ใช่จุดเดียวว่าตาบีว่าอะไรเนี่ยบาดมองเนี่ยตัวใหญ่เลยเจ้าเป็นมติเนี่ยไอ้จู่ว่าเจ๊สีบีว่าเลยเข้าใจเข้าใจเจ้าเลยเลยกูจะฆ่าเจ้าละมาทุกท่านเนี่ยอาจารย์นี่จ่ายอ่ะทุกท่านเนี่ยพี่เลยเจ้าเนี่ยเจ้าตัวจู่จีนี่ล่ะกูจะฆ่าเนี่ยไม่เลยเลยที่ละแต่ฆ่าเราไม่ฆ่าเรากูทุกท่านเลยเปล่าขวานเราเจ๊ได้พี่เปล่าเราจีใจตัวเราขอเปล่าเราจีใจตัวเราขอเราเข้าเปล่ามามา มาเราเสียเนี่ยเสียอะไรไปบ้างคุณบอกมาแล้วมาเราเท่าที่อันนั้นจีบเลยอ๋อทางที่บ้านมาเลยมาเราเสียเนี่ยมาเราบ้ามาพี่เสียวมาเราอยู่เนาะช่วงมาเนี่ยมาเราทำไมทำไมไปลงดีกว่าเนี่ยมาเราเสียเนี่ยเสียอะไรเนาะน้ำเนี่ยล่ะ พี่อาลีเซียเอ๋จะมาดาลีจับเที่ยวคงช้าบุญลงนี่เลยเหรอเหรอเดี๋ยวพี่ดีกรีอาที่เอาไปชาวเที่ยวคงช้าเราเนาะฉันว่าเชมีเจ้าหลานรู้ว่าเปล่าน้องมันดาลุลุเช่ดีกรีเอ๋บอกว่าประตูเปล่าเลยเปล่าคุณเชมีเกิดเป็นบิ๊กเอ๋ด้วยเจ้าตัวเดียวมาเซียลีเอ๋เจ้าตัวเดียวหาตาท่าบ้างไม่เนี่ยไม่ดาลีอาท่าบ้านเราเสียดีมาที่เอาเที่ยวสกัดอยู่ตัวเปล่าเนี่ย เสียลีบาลีเป็นยาจิ๋วได้ยาจิ๋วได้บ่ใช่ถ้าเป็นเมื่อเสียลีก็สมวันจะมาตาลีเอ็ดเชียร์ปูปูสูร่าเรื่องเสียลีจะมาเลยภาษาลวงมันดีหรือว่าอุ้ยใช่ถ้าเป็นมีมีตาลีจะขนาดฉันเราขนาดเราจิ๋วยามาเปล่าจิ๋วบ้าจิ๋วจิ๋วบ้าจิ๋วยาวเลย อามีตายแล้วครับสนิทชัวร์อาเปียเที่ยวจ้างยาไปอาแต่เนี่ยยังสวยอย่างอ๋อท่านเนี่ยพอเรียนนี่เดียวรู้ว่าอย่างไรมาไปเลิกเลยกว่าจนว่าเราเตียนอยู่ที่ตัวเรื่องวันนี้เลยรู้ว่าไอ้มาไม่ได้ยินเราอย่างได้แต่เชื่อวิญญาณไหมครับแต่งานวันนี้ตานน้าบอกเลยมาไม่ได้ยินเลยจ้ะเอ้ยว่าจีโร่ จะมาตาลีอ่ะพ่อเงี้ยลีบีอ่ะตาจะน่าฟังอยู่อ่ะบิวเมจีพี่อ่ะบิวนี่ละดูสุราตู้ปาริมีอ่ะดูร้ายใจอยู่เลยปาริมีพี่ดีรู้ละทุกข์ละเสียงยังเนี่ยจงยาละเปล่าอันนี้แต่ตาแม่รู้ร้องพ่อกูท่านเนี่ยตู้หวยรู้ว่าทุกข์ชะนายไปเนี่ยมันจะเหวี่ยงกูเปล่าเปล่าจงยาละก็สิจงยาละก็จะมาตาลีรู้มันมือกันดิ วันนี้เลือดท่าเลยเชิงมาเลยกดทุ่นละเอ๋กดทุ่นละมาต่อด้วยที่ไม่ใหญ่ลาบุเรตต์
Salo yang ada di lalai lalai macam ni, kau malam apa mau bayi ni? Tahu jadi cawal macam ni, doha yang ni bau ni. Eh mana nana ni ni barang kami mai. Betul lah ye, ni lejo ni bi, siapa sah ni masuk tu cuma labu lah ba. Kek, aduh lekana sah, no? Ini lola sah, lola sah dah bilu cie. Dulu lola sah jahar abo, kena ni no? Hoga ba. ช่วยดีกว่าช่วยดีเนี่ยเราเราเชื่อเรื่องนี้อ่ะเราจะไปบินนาดูเลยนะก็จะไปบินนาดูอะไรเราบอกว่าเชื่อดูดีเลยกลิ่นเนี่ยดูเท่านั้นดูลาลาดูเท่านั้นดูลาลาเราต้องช่วยเขาช่วยเราเองไม่ไหวอ่ะอีโลเนี่ยเป็นจมารุตาลีมุ้ยกินเนี่ยสิบวันหรือตั้งหลายวันตาลีจะอยากดูเชียงมาก ไม่ตายตั้งแต่เนี่ยปุ่นเนี่ยตัวเดียวเนี่ยที่นี่จะบ้าไหมมั้ยชิมดูจ้ามือเลยตายตัวเนี่ยตัวชิมดูจริงเลยไหมแกที่ทำมีเดียดูดูเนี่ยพายได้ไม่เดียร์หรอกูทุนไหนเช่นตาลีชิมดูชิมดูตัวใหญ่อ๋อตัวตาลีเนี่ยที่เนี่ยเจอยาวแล้ว ชิมจูเบียไม่ใช่น้องเจ้าหนึ่งเลยดาวจารีมุ่ยลาโรเลยดาร์น้าบอกเนี่ยวิ่งเงียบละนี่น้องอารุด้วยไม่งั้นสิดาบอกฮะเอาบุล่ะเอาบาบิชิเอาบาบิเกต้าโอชิมจูเบียกูยังเป็นเนี่ยวันมาเนี่ยตาโรตาหน้าบอกเนี่ยมันตาตาลงยังจริงมั้ยตาลงมันบุปผาเนี่ยตายมันตาลงมันชิลมัวดีเนาะเกว่ามาช่วยเอ๋งารุตาลีอยู่แต่บ้าไม่มาชิมจูเบียเอาหนู ตาบีนี่มาได้เงี้ยมิวดาบีโร่ดึงเงี้ยไปกับตัวเวียงฮะเนาะก็มาบีเชนก็มาบีอีโลเนี่ยกูทนอะไรเดียวตาลิวชิมจูบีบูมิวดาบีโร่ดึงเงี้ยไปกับตัวเวียงเชนมาเนาะเฮ้ยเจ้าเนี่ย没事啊，毕竟马路非常多。哎呦，你们都把那玩意儿，俺家里新租的房子，新租房子没修好啊，都把那玩意儿弄。人家老带你玩的，我路都看得他对呢。哎呦，老给你修一下。呀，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 
但俺大力先救我的，先从素材也是哪里的吧？啊，哦，下线吧，哇！呀，我呀，漂亮，还好有女的，不能管的，我呀，不能管的，我呀。ແລະແຈນແລະອ້າຍນິຍາມາດີແມ່ປ່ວຍຊິດີດໍເປສົງຕົວລະບໍ່ຊິຕດວາຄູກັນຄູເບບໍ່ຍາເບດັດໄນມາດີຕຽນນິຫນາພີ່ວ່າມີເດອໍຖ້າແລະໂຄນຸນາຕີຕົງນີ້ຫນ້າປານດີກະເລີ້ຊິມຢູ່ໄປບໍ່ລົ້ມຈောက်ຍາຊິດິນາບໍ່ຊິດາບິແມ່ຕາເລີ້ຊິມຢູ່ໄປແມ່ຍາມມາແດ
ဘလို့လဲတော်ကျွဲငါတို့ရဲ့မောင်လို့တာသနာပါတုတ်သွင်းပြီငါတို့စီပြန်လာလို့မရအောင်လောက်မယ်ကွာဟုတ်စနေရတူတယ်ငါတာလေးရှင်းပြမကိစ္စနေနဲ့ပါဆက်လို့ဆိုင်မှာပေါ့တိတ်ကိုဆိုင်မှာပေါ့ငါတို့ရဲ့မောင်လေးဆန္ဒပြင်းကြလို့လူပြီကိုပို့ခဲ့ရတယ်အကူတို့ဖုံးလန်းနေညီတို့ရဲ့လွတ်တော်ကမရွံ့ပါဘူးနည်းနည်းလေးမှစိတ်ချရတာဟုတ်အချိန်ပြည့်လို့ပြန်ခေါ်မယ်လို့တော့ညီတို့ကသာသနာတော်တုတ်သွင်းပြီးတော့တားဆီးဖို့လုပ်ပြန်တယ်ဒီနေ့တစ်ခေါက်ကြောင်းရတယ်အမိရဲ့ယောက်ျားအသိဆုံးနဲ့တေးရမှတ်တယ်ညဒီတစ်ခါအမိကလည်းဖြစ်ရှင်မှုဆိုငါရွံ့မှောင်လို့သာသနာတော်တုတ်သွင်းညချက်ရရနောက်မှာမအားရရဲ့ဆိုစို့နဲ့နော်ကျမလည်းအဲ့ဒီအိမ်မက်ဆိုးလေးမက်ပြီးသေးရဒါလေးကိုရှင်မပြုတ်ပေးရတော့လားဒီနေ့ထိပါပဲရှင်ဩတတော်ဝါလေးတတော်ဝါလေးတယ်လေအစွမ်းလန်းကြီးရပါလားအဲ့ဒီအစွဲလေးကြောင့်ပဲတန်တရားကြီးမှလေနေရတာကဲပါမီးရဲ့အဲ့ဒါကြီးကအသာထားပြီးတော့ဖျားတရားအောင်အာရုံပြုပါနော်ဒီရပိုင်းတွင်ကလေးမှထူးခြားတဲ့ဖြစ်စဉ်တွေဖြစ်ရင်ကျွန်တော်လာဟောနော်ကျွန်တော်ရွာတောင်ပိုင်းကဌာဝနာပေါက်စီကြီးမှာအထိတ်ဆောင်နေပါတယ်ဗျကောင်းပါပြီရှင်ကောင်းပါပြီဒါနဲ့ဆရာကြီးရဲ့နာမည်ကျွန်တော်နာမည်တက်ခါပါအပြည့်စုံဆိုရင်တော့တေရွာပြန်တက်ခါပါဘလို့အကြောင်းကိစ္စများရှိလို့ကျွန်တော်ရဲ့မနှောတဲ့ကိုရောက်လာတာအကြောင်းရာကတော့ထူးတယ်လူလေးလူလေးကိုရောက်နေတဲ့ဌာပနာပေါက်ဇေဒီကိုမြတ်မမြတ်တဲ့တရဝါးတွေနဲ့ပြင်းထန်နေတဲ့တာသနာပြုကိုယ်ကျွန်တော်ဒီနေမျိုးစနေကြတဲ့အသတိထားပြီးပါလေပါသူတို့ကျွန်တော်မနှောက်ရှက်ကြပါအကယ်၍နှောက်ရှက်ခဲ့ရင်အဘပေးရတဲ့ဂမ်မီယကွန်မန်အစွမ်းနဲ့သူတို့ဟန်သားနိုင်ပါလေဗျာအေးအေးအဲ့ဒါကြောင့်ပဲအခုရောက်လာရတယ်လူလေးကိုဝင်နေတဲ့အဋ္ဌိတမြစ်တာအဋ္ဌိတပါရမီဖြစ်တဲ့အတွက်အဋ္ဌိတဝင်နေတဲ့ကာလအချိန်ကျော်တွင်း30ဘုံမှာကျင်းလည်နေတဲ့မြင့်အမမြင့်အတရဝါတွေအားလုံးမင်းမရှိတဲ့ဂံဘီရပညာနဲ့တိုက်ခိုက်ခြင်းမပြုဘဲမြစ်တာထားပို့ရမယ်ဘယ်လိုလဲလူလေးအဘပြောတာကိုလိုက်နိုင်နိုင်ပါမလားကျွန်တော်ဒီသာသနာပြုနန်းစဉ်ကိုစရှောက်ကြရအထက်ပုတ်ပူကြီးပေးထားတဲ့အဋ္ဌိဋ္ဌာအသက်နဲ့ခန္ဓာတည်နေသည်၍စောင့်ထိုင်းပါမယ်ဒီတစားပြန်ထားပါတော့။အာဒုဒုတာဒုဒုတာလူလေးကိုဝင်မဲ့အဋ္ဌာပါရမီချောချောမောမောနဲ့အောင်မြင်ပြီးမြောက်ပါစေ
မလည်းတော့လိုက်မယ်လို့ပြောထားတယ်ဟုတ်တယ်ဒီမှာကဲဒါဆိုရင်တော့မလည်းခီးစင်တောက်လိုက်တောက်လိုက်ပါမလို့ဘလို့ဖြစ်လို့ဒီကလေးကဒီလိုအခြေအနေမျိုးရောက်သွားရတာလေဆရာရုံးလို့ပြည့်အတန်ကြားလိုက်တာနဲ့ကျမလည်းပြင်းစင်ကြည့်လိုက်တော့ပါလို့အခုလိုလဲနေတော့ငြားရောရပါဘူးဒီမမဒီခလေးရင်းမတန်တယ်မမตุ้ยไอ้เหี้ยบัวอ่ะอัศเตียอ่ะเปลี่ยนลาขอดาเว้ยอัตมะกุยรอจั่นดิเหี้ยเปียမန္တလေးအတက်ကိုဒီမှာကလည်းလေလွေရည်လေလွေရှင်နေဆရာရဲ့ဒီမန္တလေးအတက်ကိုကယ်ပေးပါမလောပါနဲ့အမိရဲ့စိတ်ကိုတည်တည်ငြိမ်ငြိမ်ထားပါကျွန်တော်မေးတာကိုပဲ easy ဖြစ်ပြီပါနော်ဟုတ်ပါဒီကလေးရဲ့အတက်နဲ့ခံတော့ကျွန်တော်အဲ့လိုရမလားเนี่ยเอาเลยเนี่ยมาป่าวมองยังไม่เตซ้อมแม้เนี่ยง้อนี่ลูกฉันลงไล่กันน่ะแกอ่ะเฉยๆตรงมองยังขนาดกูแกบ่ออกเนาะขนาดนี้จะเปลี่ยนมาไม่ได้อ่ะหลุดป่าวมั้ยดีมั้ยป่าวรู้บ่ว่ามาชื่อแห่มองยังอเมยแม่นหนอมั้ยฉันลงเปลี่ยนตีไล่ป่าวမန္တလေးအတက်ကိုဒီမှာကလည်းလေးလေးရိုင်းလေးလေးချင်းနဲ့ဆရာရဲ့ဒီမန္တလေးအတက်ကိုတည်ရပါဒီမှာပြရတယ်အမေ
မိခုလိုဖြစ်နေတယ်ကျွန်တော်ကြောက်တာဟုတ်အမေရှိကြတော့မှာတယ်ခုတခါတို့တို့အမေရှိကြကြရအောင်ကောင်းကောင်းအားလို့ရှင်လေဘောရည်ကိုတို့တို့မြောင်းပြန်အောင်နော်မရဲ့တိုင်နန်းအတွင်းကိုကျူးကျော်ပြီးမရဲ့မောင်ကိုခေါ်ဝင်တာဘယ်လိုအပ်တာလဲဒီမှာတိုင်နန်းရှင်နန်းဆက်တင်ရဖျားထားပါတာတွေကိုအဆွဲပြူဒီဘွားရောက်နေတာတော့မှမှတ်သေးသေးဘူးတင်ရကွက်ထားတဲ့ဖျားထားပါတာတွေမူရနေရာတွေမှာပြန်တီထားပြီးတင်ရမောင်လေးကိုသာသနာ့မောင်လေးကိုတုတ်သွင်းလိုက်ပါတဲ့ပေါင်လေးရဟန်းဘဝနဲ့အမြဲတမ်းပြေးဝင်ပါတင်ဒီဆက်ကောင်းတဲ့ဘဝမှာဆန်သားနိုင်မှာပေါ့ငါတို့ဘဝကြီးသူ့ရန်ခဲ့ဖျားခါကနာရူညီတို့လူသားရဲ့လောဘတွေကငါဆက်လက်ထိမ့်သိမ့်ပြီးနေရတာငါတို့ရဲ့ပေါင်တော်လည်းတသနာပေါင်ကြီးတွတ်သွင်းလိုက်ငါတို့တိုင်ကဘယ်ပြန်ခေါ်လို့ရတော့မလဲဩငါဆက်တယ်တဲ့အစွဲလမ်းကြီးတာအဲ့ဒီအစွဲတွေကြောင့်တင်းယခုဘဝမှာဒုက္ခသင်ရင်တည်းရမလွတ်ရောက်နိုင်တာဘူးဒီမှာနားဆက်လို့အကျွန်ုပ်မိသားထားပြီးပြောရတဲ့အခါမျိုးတင်းခေါင်းကြီးနဲ့စဉ်းစားပါ။အိုးဘယ်နည်းနဲ့မှမစဉ်းစားနိုင်။တင်းလည်းငါ့ရဲ့တိုက်နန်းနဲ့အခုချက်ချင်းထွက်သွား။ထွက်သွားရင်ငါ့ရဲ့ကြိမ်စာဆွမ်းကြောင်။တင်းလောကမရောရှင်လက်လက်ကြကြရ။ချုပ်ကတော့ဒီတငယ်မပါမချင်းဒီတိုင်နှမ်းနေရတယ်။ဘယ်နည်းနဲ့မှဖတ်မသွားနိုင်။ဒီလောက်တောင်ခေါင်းမာရင်လူအပ်တာ။ငါ့ရဲ့ချိန်သာဆုံး။ဖတ်မရ။လူလေးကိုဝင်နေတဲ့အထိတ်ချာ။မြစ်တာအထိတ်ချာပါရမီဖြစ်တဲ့အတွက်အထိတ်ချာဝင်နေတဲ့ကာလအချိန်ကျော်တွင်းဘုံဆက်ဘုံမကျင်းလည်နေတဲ့မြင့်အမမြင့်အကရဝါဒီအားလုံးမင်းမရှိတဲ့ဂံဗီရပညာနဲ့တိုက်ခိုက်ခြင်းမပြုဘဲမေတ္တာထားပေးလိုက်ရမယ်ပြီးတော့ရဲ။ခံပြီးတော့ချီးစီထံကိုကြားတော့မှဘုဘမကြွပဲဘယ်နေလို့ရတော့မလဲ။ဟိုအဲ့ကောင်ရဲ့ချီးစီရ။အဲ့ဒီဝန်တားလက်ထုံး။ဘာလို့ရောက်နေရလဲဘုဘရဲ့။ဒီတငယ်ကယူအန်တာမဟုတ်ပါဘူး။အထက်ပုဂ္ဂိုလ်တွေရဲ့ခိုင်းစေခြင်းအရာထောက်ပနာဖို့ဇေဒီမှာမေတ္တာအဋိဋ္ဌာဝင်ပါရမီဖြည့်နေတဲ့မုန်တခါပါ။တမီးတော်ရဲ့အဲ့ဒီအစွဲတွေချော့တမီးတော်ကိုယ်တိုင်ဒီတိုင်နှမ်းမှာမြင့်ရာချပြီးစောင့်နေကြရတာလေအစွဲဆိုတဲ့တဏမီးတော့ဟာမောင်တော်ကိုလည်းပူလောင်စေတယ်တမီးတော်ကိုယ်တိုင်ကိုလည်းလောင်ကျွမ်းစေတယ်
ဖြစ်ချိန်တန်လို့ဖြစ်ရလာတာပါသမီးရဲ့ရှောင်လဲလို့မရပါဘူးသမီးကသဘောပေါက်ပါရဲ့ဘို့သမီးကမောင်နဲ့ဆွေးနေတဲ့အဆွေသမီးကဘိုးဘေးလူငယ်ရဲ့ခရီးခပ်နာလို့ဆွေးနေတဲ့ဆွေးရည်ကြောင်သမီးရောဒီလိုဘဝနဲ့လက်ပေါင်းရလာနေခဲ့ရအောင်လုံနိုင်ရနေပါရဲ့ဘို့ငါကတော့ကမရဲ့မော်လေးကိုလည်းသူ့ကိုပြန်ခေါ်သွားပြီပါနော်။ပြီးတော့သာသနာ့ဘာကိုလည်းတွတ်တွင်ပြီပါ။နောက်ပြီးကျမတို့အသာရဲ့ဖခင်ထနာပစ္စည်းတွေကိုလည်းထပ်ပနာပေါက်စီရဲ့ကိုထည့်ပြီးကျမနှင်းတကွာမကျွတ်မလို့တဲ့တွေကိုအပြာတက်ပြီးပေးပါလိမ့်။ကောင်းပါပြီနတ်ဆက်တင်ရလို့ရကမင်္ဂလာရှိပြီအတွက်လက်တူတာလို့ခေါ်လာရပါခဲခဲမောင်တက်ခါတို့လည်းအချိန်မလင်းခင်မိမိခန္ဓာရှိရကိုပြန်ကြပြီတော့ကွယ်ခဲဟုတ်ခန္ဓာရှိအောင်တို့တော့တွားကြပါနော်ဟုတ်ပြီရှင်းနေပါပြီ။ဒီရှင်းနေတာတွေကိုဖျားပရဝင်တယ်။ဘယ်သူလာထားတာပါလဲ။မဟုတ်ပါလို့ဒီရှင်းနေတာတွေကဒီဖျားရဲ့ပျောက်ဆုံးသွားတဲ့ထာဝရတွေပဲဖြစ်ရမယ်။သိဟုတ်တာပေါ့နောင်ကြီး။သိဟုတ်တာပေါ့။ဟာကိုတကားတော့ပါလား။ဒါကြဗျာ။ဒါကြ။ဘုရားကကျုပ်တို့ဒီစေတနာတွေဘုရားထောင်လည်းဖဲ့ပြီးသူ့ရင်မကောင်းတာပဲကောင်းတာပေါ့ဆောင်ကြီးတိတ်ကောင်းတာဒီရနာတွေကိုဘုရားထာဝရပိတ်ပြီးအလှူဒန်းပြီးလို့တဲ့အခါဒီတငယ်လေးကိုသာသနာ့ဘောင်လေးကိုတွတ်တွတ်ပေးလိုက်တာနောက်ပြီးမူလပိုင်ရှင်ဖြစ်တဲ့အမတော်နန်းဆက်နယ်တွေတကားဘေးအန်နင်းအပုတ်ကူများအားလုံးအများရန်ပြီးလို့ဘုရားကောင်းဟုတ်တယ်ဒါနဲ့ကိုယ်တော့ထောင်ရပိတ်ပဲနေတော့တာဗျသူကတော့ဆက်ပုတ်ပူရင်မင်းရရှိပဲကဒါနာကြီးကြီးဆက်သွားအောင်အားလုံးရှင်ချေချီကကျုပ်ကိုခုပါလာဟောင်းတော့ဒီမှာမဖြစ်ဘူကဲမြရောကဲရဆိုင်တော့ရမယ်
take time.